မြန်မာနိုင်ငံဗုဒ္ဓသာသနာကိုစော်ကားတဲ့ project ဖွဲ့ဖို့ကျွန်တော်တို့ဆန့်ကျင်တက်ဝက်ပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာမြန်မာနိုင်ငံဗုဒ္ဓဘာသာသာသနာကိုစော်ကားတဲ့ project ဖွဲ့ဖို့ကျွန်တော်တို့ဆန့်ကျင်ပါတယ်ခင်ဗျာဟုတ်ပါတယ်ခင်ဗျာသနာကိုစော်ကားတဲ့ project ဖွဲ့ဖို့ကျွန်တော်တို့ဆန့်ကျင်တက်ဝက်ပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာမြန်မာနိုင်ငံဗုဒ္ဓဘာသာသာသနာကိုစော်ကားတဲ့ project ဖွဲ့ဖို့ကျွန်တော်တို့ဆန့်ကျင်ပါတယ်ခင်ဗျာဟုတ်ပါတယ်ခင်ဗျာဒါကတော့ဦးဇင်းတို့ဟိုဆန္ဒပြတာမဟုတ်ဘူးဦးဇင်းတို့ယင်ထဲမှာရှိတယ်ပေါ့နော်ဦးဇင်းတို့ဗုဒ္ဓဘာသာတွေကိုပေါ့စော်ကားတဲ့ project ကြီးကိုရီးယားနိုင်ငံမှာပေါ့နော်ကိုရဲနေ့ကကျင်းပအကပြပြီးတော့ဟိုကျင်းပသွားတယ် project ကြီးရဲ့ပေါ့နော်ဦးဇင်းတို့ရွှေတကုန်းပေါ့နော်စီရီတော်ကြီးပေါ်ပေါ့နော်သူတို့အန်လီဒီနဲ့ပေါ့နော်ခြေအောက်ကခြေနင်းပြီးတော့နင်းချသွားတဲ့ဟိုနင်းချပြီးကပြသွားတဲ့ project ကြီးကိုပေါ့နော်ဦးဇင်းတို့ဒါကိုဒီလူတွေကလည်းဦးဇင်းတို့ဟိုဘယ်ဖွဲ့စည်းရမှာမဟုတ်ဘူးဗုဒ္ဓဘာသာတိုင်းရဲ့တယောက်ချင်းတယောက်ချင်းစီရဲ့သူတို့ရဲ့ဆန္ဒရှိပြီးတော့လာပြီးတော့ကန့်ကွက်တာဘယ်ခေါင်းဆောင်ရဲ့လို့မရှိဘူးပြီးတော့ဒီ project ကြီးကဦးဇင်းတို့ရဲ့ပေါ့ရွှေတကုံစီရီတော်ပေါ့လေးစုမြတ်ရွှေတကုံစီရီတော်ကြီးကိုပေါ့နော်အန်လီဒီနဲ့ထိုးပြပြီးတော့ခြေနင်းပြီးကပြသွားတာဟာဗုဒ္ဓဘာသာကိုရွယ်ချက်ရှိရှိနဲ့တိုက်ခိုက်တာဗုဒ္ဓဘာသာကိုးကွယ်နေသူရဲ့စိတ်နှလုံးကိုရွယ်ချက်ရှိရှိဒါစော်ကားတာအဲ့လိုစော်ကားတဲ့ပေါ့နော် project ကြီးဖွဲ့ကိုဗုဒ္ဓဘာသာပြည်သူတိုင်းကပေါ့နော်အားလုံးဒါကန့်ကွက်တာသူတို့လာတဲ့မှာကန့်ကွက်တယ်ရှုတ်ချတယ်ဒါကြောင့်မလို့သူတို့ဟောဒီလိုကန့်ကွက်ရှုတ်ချတဲ့သူရှိလို့ရှိရင်ဗုဒ္ဓဘာသာရွယ်ချက်ချက်ရှိတော်လည်းကောင်းရွယ်ချက်ရှိရှိမစော်ကားပဲနဲ့ပေါ့နော်တဟိုဖြစ်သွားတော်လည်းကောင်းဒါဥစဉ်တို့တည်ဆဲဥပဒေနဲ့အညီနော်project ကြီးကိုဘာလို့ပြရမလဲလက်ရှိဥရေတွေနဲ့ပေါ့နော်ဒါတယောက်စွာအရေးယူပြရမယ်အဲ့လိုတယောက်စွာအရေးယူမပေးလို့ရှိရင်ဗုဒ္ဓဘာသာတွေရဲ့ခံစားနေရတဲ့နှလုံးသားတွေကိုဘယ်သူကူစားပေးမလဲဒီလိုစော်ကားလို့ရရင်နောက်ထပ်လည်းအခြားဘာသာတွေကအခုလိုစော်ကားလာမှာဗုဒ္ဓဘာသာချင်းညာစော်ကားအဲ့လိုစော်ကားမှုတွေဖြစ်လာမယ်ဆိုရင်ငြိမ်းချမ်းမှုတွေပြတ်သွားပြတ်ပြလာပြီးတော့အမုန်းတရားတွေပွားများလာပဲဒါကြောင့်မလို့ဒီ project ကြီးကိုလက်ရှိဥပဒေနဲ့အညီပေါ့နော်ဗုဒ္ဓဘာသာရွေးချယ်နဲ့စော်ကားတဲ့ project ကြီးကိုဗုဒ္ဓဘာသာရွေးချယ်ရှိရှိနဲ့ပေါ့နော်ခြာနှင်းတဲ့ project ကြီးကိုအဖွဲ့ကိုဗုဒ္ဓဘာသာရွေးချယ်ရှိနဲ့တိုက်ခိုက်တဲ့ project ကြီးအဖွဲ့ကိုလက်ရှိဥပဒေနဲ့အညီပေါ့နော်အရေးယူမှသာလျှင်ဒီလိုကန့်ကွက်မှုတွေအတိကရုံးတွေဖြစ်မလာဘဲနဲ့ငြိမ်းချမ်းမှုတွေဖြစ်လာတဲ့မြန်မာနိုင်ငံကြီးဖြစ်လာမှာဒါကြောင့်မို့လို့လက်ရှိပေါ့ဗုဒ္ဓဘာသာကိုဗုဒ္ဓဘာသာနဲ့ဗုဒ္ဓသာသနာကိုစော်ကားတဲ့ project ကြီးကိုဟုတ်ပြီလာရောက်တဲ့အဖွဲ့ကြီးကိုစားဦးစင်းကလက်ရှိတီစားဥပဒေနဲ့အရေးယူဆောင်ရပေးပါလို့မီဒီယာနဲ့တစ်စစ်နိုင်ငံတော်တမတနိုင်ငံတော်တိုင်းပြည်ကသိအောင်ပုံကိုသိအောင်ဦးစင်းတရားနေပြောတောင်းဆိုပါတယ်ကောင်းကြီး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 ဟာပဲလှုပ်လှုပ်ပေါ့နော်တာဝန်ယူမှုတာဝန်ခံမှုလည်းအလုပ်လုပ်ရမှာပေါ့ခုလုပ်တဲ့အလုပ်ကလည်း project ကြီးကဗုဒ္ဓဘာသာမြန်မာနိုင်ငံမှာကဘာတိကဘာနေပြီးတော့တိတဲ့ရွှေတကုံစီတီတော်ဆိုတာဗုဒ္ဓဘာသာတွေရဲ့ရင်းနှစ်တိကြရွှေတကုံစီတီတော်ကလည်းဟိုမြတ်စွာဘုရားရဲ့စံတော်စစ်တေလေနောက်ဟိုဘုရားတွေဘုရားရှင်တွေရဲ့ဆိုဝင်နေလည်းပါလာပေါ့နော်ဟိုဌာပနာပစ္စည်းတွေလည်းပါလာပေါ့ထွမြတ်ထားတဲ့ရွှေကုံဘုရားကြီးကိုအရေးကြီးကိုနင်းချပြီးတော့မှကတယ်ဆိုတော့ဒါမဖြစ်တင်ဘူးပေါ့နော်ဒီတပ်ပွဲတာဝန်စီစဉ်သူမှလည်းတာဝန်ရှိတယ်ခလေးတွေမှလည်းတာဝန်ရှိတယ်ဘာကြောင့်လဲဆိုတော့အချိန်နဲ့အချိန်ခါနဲ့ဒါဆိုလို့ရှိရင်ဟိုသူတို့ခွင့်ပြုထားတဲ့ဟာတွေကကိုဗစ်ဥပဒေနဲ့အစ္စလမ်တွေနော်တတ်တဲ့နေရာကိုဗစ်ဥပဒေတွေနဲ့ညှိစွမ်းတာပဲလေလူစုလူဝေးနဲ့တတ်တာပဲလေဒါကြဘာလို့မဆွဲလဲခရိယန်လည်းသူ့ဘာသာသူ့ဘာသာကိုကိုယ်ွယ်တာပဲဟုတ်လားအစ္စလမ်လည်းသူ့ဘာသာသူကိုယ်ွယ်တာပဲဒါမှမဟုတ်အန်တီရောဗုဒ္ဓဘာသာကြီးလည်းအများနဲ့စော်ကားခံနေရတယ်နော်တော်ကြာကိုထမိန်နေနဲ့ဝစ်ပြီးတော့ဖခင်ဥကောင်းတော်တော်ကြီးလှုပ်လိုက်နော်အမျိုးသမီးမဝင်ရဆိုတဲ့နေရာမှာလည်းအမျိုးသမီးဝင်သွားတယ်ဒါအန်တီရောအထွတ်မြတ်ထားတဲ့နေရာလေလေဥပဒေဆိုတာအမျိုးမျိုးရှိတာပဲနော်ဥပဒေဆိုတာလေးစားလိုက်နာမှာလေလေးစားလိုက်နာမှုရှိတဲ့အတွက်ကြောင့်မလို့အန်တီရောလည်းကိုယ်တိုင်လည်းဥပဒေလိုက်နာမှာပဲလေအချိန်နဲ့အချိန်ခါပေါ်မှာမူတည်ပြီးတော့အန်တီရောကတွားတာပဲလေတဲ့မလားဒါကိုဗစ်ဥပဒေတော့လာပြီးမချိန်ချောက်ပါနဲ့အဲ့ဒီနည်းပြောချက်
online ပေါ်မှာ ပေါ့ เนาะ တရင် media တွေ جماعه ကြည့်ပါတယ် جماعه Facebook သုံးတဲ့ အခါကျတော့ဒီ project K အဖွဲ့ရဲ့ တင်ဆက်ကားပြမှုကို جماعه မြင်ရတယ် မြင်တဲ့ အခါမှာ သူတို့ရဲ့ performance တွေက အောက်မှာ ရှေ့တခုံး ဖျားရဲ့ ပုံရိပ်ကို သူတို့ နင်းပြီး ကတာ တွေ့တယ် တွေ့တယ် ဆိုတာ ဒါ တကဘာ လုံး တွေ့တာ ပဲ เนาะ جماعه တဦး တည်း မဟုတ် တကဘာ လုံး တွေ့တယ် တွေ့တဲ့ အခါကျတော့ ဒါ ရှေ့တခုံး ဖျား ဆိုတာ جماعه ရဲ့ ကိုးကွယ်ရ ဘာသာ جماعه ရဲ့ အသေး နှလုံး جماعه ကို လုံးချင်းတလို့ လုံးလို့ရတယ် ကျမတို့ဦးပေါင်းနဲ့တက်နေကျမတို့အသေးနှလုံးနဲ့ကြွေဝါးပါစေကျမတို့လုံးလို့ရတယ်ဒါပေမဲ့ကျမတို့ကိုးကွယ်တဲ့ဘာသာကျမတို့အမှားပြမှာအကြီးဆုံးဟာလာတကိုးအကြီးဆုံးကျမတို့ယုံကြည်ကိုးကွယ်တဲ့ဘာသာအထွတ်မြတ်ထားတဲ့ရွှေတကုံဖရာကိုသူတို့ ပါဖတ်မှတ်လုပ်ပြီးတော့တက်နေပြီးကပြတာဘူးကျမတို့မခံစားနိုင်ဘူးဒါကျမတို့ဒီဗုဒ္ဓဘာသာဗမာလူမျိုးဖြစ်တဲ့အတွက်ကြောင့်ဗုဒ္ဓဘာသာဗမာလူမျိုးတိုင်းမခံနိုင်ပါဘူး မခန့်တိခံခဲ့တယ်ကျမတို့ဘာသာဒီတိခံတဲ့ဘာသာအများအားတိခံခဲ့ရတယ်ဒီဟာဒီအခုရွှေတကုံဖျားကိစ္စတော့တော်တော်ကြီးကိုများနေပါပြီများနေပြီဆိုတော့ဗုဒ္ဓဘာသာကိုးကွယ်တဲ့လူတိုင်းရဲ့ရင်ထဲမှာလုံးဝမခန့်နိုင်တော့ဘူးမခန့်နိုင်တဲ့အတွက်ဒီဟာကိုသာသနာရေးဝင်ကြီးအနေနဲ့ထိမ့်သိမ့်ပေးစေခြင်းနဲ့เนาะကျမတို့ဗုဒ္ဓဘာသာကို သာသနာရေးဝင်ကြီးကိုကျမတို့ကတောင်းဆိုပါတယ်ကျမတို့ဘာသာကိုဒီလိုမျိုးနီးမျိုးစုံနဲ့ဆော်ကားပုတ်ခတ်နေတာကိုဒီတိုင်းကြည့်နေမတော်ပါလားလို့ကျမမေးချင်ပါတယ်ဒါကြောင့်သာသနာရေးဝင်ကြီးကိုကျမတို့အားကိုးပါတယ်ကျမတို့ဗုဒ္ဓဘာသာကိုဒီတိုင်းဆော်ကားခွင့်ပြုနေပါသလားเนาะကျမတို့ကိုကျမတို့ရဲ့ရင်ထဲကိုဝင်ပြီးတော့ခန်းစားကြည့်ပါကျမတို့ဘယ်လိုခန်းစားနေရတယ်ဆိုတာကိုတာဝန်ရှိတယ်ပေါ့
ဒီတိုင်းတော့လက်လွတ်ဆိုပြစ်မထားစေချင်ပါဘူးเนาะအဲ့ဒါလေးပါပဲကျမတို့အရန်ကိုအခုလာတဲ့လူတွေအကုန်လုံးကခံစားချက်တွေအရန်ပြင်းထန်နေပါတယ်ကျမတို့ဘာသာကိုထိတဲ့အတွက်ကျမတို့မခံနိုင်ပါဘူးကျမတို့ကိုထုချေသွားပါကျမတို့ခေါင်းတွေကျမတို့ခန္ဓာကိုယ်တွေကျမတို့ဘဝတွေဖျက်ဆီးသွားပါသို့တော့ကျမတို့ကိုးကွယ်တဲ့ဘာသာကိုတော့အရန်ကြီးမစော်ကားပါနဲ့လို့ကျမဒီနေရာကနေမြေတားရက်ခံပါ